တရုတ်နဲ့အမေရိကန်နိုင်ငံတို့ကအဆင့်မြင့်စစ်ဘက်အရာရှိကြီးတွေဟာစက်တမ10ရက်ကဗီဒီယိုကောနဲ့ဆွေးနွေးမှုပြုလုပ်ခဲ့ပြီး၎င်းဆွေးနွေးမှုအတွင်ဘုံအလေးထားစရာကိစ္စရပ်တွေနဲ့ပတ်သက်ပြီးခြေခြေမြင့်မြင့်အမြင့်ချင်းဖလှယ်ဆွေးနွေးခဲ့တယ်လို့သိရပါတယ်။စက်တမ10ရက်မနက်ပိုင်းကတရုတ်ပြည်သူလူမျိုးရေးတက်မတော်တောင်ပိုင်းစစ်ဒေသကြီးကိုကဲရီမိုးဟိုယာနန်ဟာအမေရိကန်စစ်တပ်ရဲ့အင်ဒိုပစိဖိတ်ကိုကဲရီဌာနချုပ်ကိုကဲရီမိုးဆင်ပြူရဲပပါရိုနဲ့ဗီဒီယိုကောကနေတဆင့်ဆွေးနွေးခဲ့တယ်လို့တရုတ်ကာကွယ်ရေးဝန်ကြီးဌာနကထုတ်ပြန်ကြေညာခဲ့ပါတယ်။2016ခုနှစ်နောက်ပိုင်းအမေရိကန်အမျိုးသားလုံခြုံရေးအကြံပေးတအူးရဲ့ပထမဆုံးခီးစဉ်အဖြစ်ဩဂုတ်လနောက်ပိုင်းကအမေရိကန်အမျိုးသားလုံခြုံရေးအကြံပေးဂျိတ်ဆိုလီဗန်တရုတ်ကိုလာရောက်ခဲ့ပြီးမရှိမနှောင်းမှာပထဝီဝေနိုင်ငံရေးပြန်ဖက်တွေဖြစ်တဲ့အမေရိကန်နဲ့တရုတ်အကြားအဆင့်မြင့်စစ်ဘက်ဆိုင်ရာဆွေးနွေးမှုပြုလုပ်ခဲ့တာဖြစ်ပါတယ်။ဒီခီးစဉ်အတွင်းဆိုလီဗန်ဟာတရုတ်သမ္မတရှီကျင်းပင်တရုတ်စစ်တပ်ရဲ့အဆင့်မြင့်အရာရှိကြီးကျန်းယူရှာရိုနဲ့တွေ့ဆုံဆွေးနွေးမှုတွေပြုလုပ်ခဲ့ပါတယ်။ဆိုလီဗန်နဲ့ကျန်းတို့ရဲ့တွေ့ဆုံစဉ်မကြမီအတော်အတွင်းနှစ်နိုင်ငံစစ်ဒေသကြီးကိုကဲရီမှုတွေအကြားဆွေးနွေးမှုတွေပြုလုပ်ဖို့နှစ်ဖက်သဘောတူညီခဲ့တယ်လို့အင်ဘူရိုကထုတ်ပြန်ခဲ့ပါတယ်။